ไม่เจ้าเดาผมเจ้าเดาจ้ะไอ้มาเลยกว่าโหทอดคาริมันลานี่มาแล้วกูเดาแทบไม่หนีอเมซงไม่อยากแล้วเจ้าเพิ่นเนี่ยสอโหตึ้งไม่เจ้าเดาตะแย่ฉอกไว้ฉอกเลยกูอันนี้ไปลุมอย่างแล้วสงกูฉอกนักลงเสียบีตีเอาไว้ฉอกเลยแล้วมันตะแย่แท้หลูโบฉอกเนี่ยหลูอ่ะเจ้าก็ไม่เมียนหน่อยมึงดิมาဆိုလို့ရှိရင်ကိုဆိုတစ်ခါလေးကြာရင်ဟိုကားရက်ပြီးတော့ပတ်ငင်ထိုးပြီးနော်ဟိုဟိုနှလုံးကជីជីကြောင်ជីជីရပါတော့ခေတ်ကလည်းမကောင်းတော့အဲတရားတော်များကိုအညိုတီးထားပြီးမှတခုလုံမလားပေါ့နော်အဲလူကိုတော့ပူကြောက်တယ်ဆိုတော့လူကကြာဟိုပြန်ပြီးတော့သူကလုံနိုင်တယ်တရားကကြာ6ပွဲ6နိုင်ပါမလို့နိုင်ဆိုတော့တရားတော်မကြောက်ဘူးလက်နာတခုပဲရှိရကြောက်တာတော့မဟုတ်ဘူးသူတို့ဟိုဘွားကနဲ့ဘယ်နာပေါ်လာမလဲဆိုရင်ဟာလက်နာတခုပဲရှိရပါတော့သူတို့ကကိုဘာမှမလုံနိုင်ဘူးလေလူမျိုးตายละเนี่ยจုံน่ะตะคามะอุบินตั้วတော့တခါအဲ့လိုပဲတရေ6ခံမှုရပါတော့တရေ6ခံဘယ်လိုလဲဆိုတော့အမတို့အချင်းဥစည်းကသူလုတ်တဲ့ပွဲနှစ်ပတ်လဲပွဲဒီမှာတချင်းသွားဆိုတော့အမအောင်လမ်းမသိရောလမ်းပြတဲ့ driver ဦးလေးကနေပြောဟဲ့ဇာထက်တယ်နောက်ကိုလဲမကြည့်နဲ့ကိုကအဲ့နာကိုဟိုမှာဟို Facebook ကြည်နာနောက်ကိုလဲမကြည့်နဲ့လို့ပြောနောက်ကိုလဲမကြည့်နဲ့ဆိုမှကြည့်ကြတယ်ကြည့်လဲကြည့်ရောလှည့်ကြည့်ရော NT ရပါတိတ်ဝန်ဆန်ဂျိုင်းကမှာခေါင်းကမပေါက်အဲ့နဲ့អော်ပြီးတော့နှစ်ယောက်ตัวกูอ่ะม้องไล่ตารังงลั้นอ่อนบลูยောက်ล่ะไอ้อ่ะอำมัดเตียตะคาบริเกนตะแย6มันชูอ่ะพยาษาอยู่ปอเนาะพยาษาอยู่ยุ่หลุပြောไปมั้ยล่ะไอ้เนี่ยบ้ามาพยาษาเบ้อสะซวยอ่ะมันจောက်ตาตะคู่เว้ยสิอ่ะตะคู่แล้วตะคู่อ่ะจ้ะတော့ไอ้หลุเว้ยโหตะหยอกแท้ก็ม้องล่ะไอ้A4 บาสว่าเหมี่ยวตะกုံมาตัวตู้เอ KTV เนี่ยบาเนี่ยพ่นน่ะมะซ่าเลยจนโอ้เดดีเซมมาบ่เนาะทะชิ้นสุไปบาจนสยันไปจินโหลเดอม่าเนี่ยเลยสกาပြောจินโหลสอตะทียะเนี่ยแมเนเจอร์อ่ะเนี่ยပြောตรุเอแพลนนี่ก็เปียไปบ่เนาะแพลนนี่ก็เปียไอ้เฉยมาโหบลูမျိုးบ่เนาะทะชิ้นอ่ะมันบုတ်สมแม้เบ้เฉยมาဝင်อ่ะแม้เบ้สู่ตัวไอ้หลุမျိုးตัวไอ้หลุပြောจินน่ะเพราะสกาตัวပြောเนี่ยสกาอ่ะပြောก๊อกน่ะตัวละณีบ่าวณีบ่าวเนี่ยกูเนี่ยแหละชี้ห้องนอกพี่ပြောยินเนี่ย7นาทีโทรไกลนี้ผิดตัวอ่ะไม่อยากรู้เปลี่ยนมายามเลยสอก็ปิ้นลงไอ้ยาลั้นจ้าเนี่ยเปลี่ยนอ่ะแต่เนาะเมียนแล้วเปลี่ยนนี่จ้าสอก็ปิ้นลงไอ้ยาลั้นจ้าเนี่ยเปลี่ยนเลยแต่เนาะโหก้าลั้นลิกว่าสงเจตกงอึนมาสอลั้นลิกว่าสงมาโหแป้กูจี้ไล่ตาโหมีอ่ะหมองอีเลียเดียวไม่ตะแยยัดတော့ตุ๊บปုံนั้นจี้อ่ะตะตานานาเว้ยกว่าอนาคตจี้ไล่ตะตานานาเว้ยไอ้หลูမျိုးโหโปรแกรมสไตล์ผักคะแนนเมียนไล่ตาเนาะอ๋อกว่าเลยประมาณอ๋อดาลูเว้ยบ่ก็ทีน่ะนอกတော့ใช่ว่าแต่ดีเฉยมาแล้วหลูอ่ะไม่ผิดน่ะหลูโซแล้วเดียวแค่ดูตะตะนานๆเนี่ยตูจะก้าดิบายแล้วชื่อมั้ยบ่เนาะคราวนี้ส่วนไอ้แลนเล็กกว่าส่งมาก้าดิอ่ะโหแลนน่ะหลูก็เนเน่เป็ดเลยบ่กว่าだแม้ดซี้หมกดซี้อ่ะတော့แผ่มาเลยสอมี้หยองเลยลงมาไม่ดูไอ้น่ะแลนมี้หยองเนี่ยแหละโหบลูบอกมาเลยสอลงมาไม่ชื่อในคาจ้ะတော့ขอแลนอ่ะแล้วตะดิอ่ะเฮ้งาตะเย่แม่ชอบตาสอไอ้บักก็นี่มือแห่จิไว้ฉี่บักก็แห่จิไล่တော့ตูอ่ะดิบักก็แลนหยองนี่แหละကိုရှိကိုကကိုယ့်မဲ့ကားလမ်းကိုရောက်နေဟာအာကြည့်ပြဟမ်ဖြစ်တော့ဗောတရ6လောက်မှသူလှည့်ကြည့်တဲ့အချိန်မှာသူကကိုရှိကိုရောက်နေတော့အဲ့လိုကြောပေးပြီးပဲကြောပေးဆိုအရင်မဖြစ်နိုင်ဘူးလေရမ်းမြန်ဟာနေလေအတိကိုဖုံးနေဆက်ဖုံးတော့မှခရောင်ကလေးနဲ့ဘလိုတွေခေါ်လဲမသိခေါ်တမို့တရ6ဟဲ့တရ6နဲ့တမုတ်တွေရွတ်တယ်သူကလည်းတမုတ်တွေတော့မင်းနေလို့ဘယ်ကစား तू ကအဲ့ဆိုနင်ဖုန်းစပီကာဖုန်းတော့ဟိုကတည်းရွတ်ပေးနေဆိုတော့အမှန်တော့ကြည့်ပြတော့ဒီဘက်ကိုပြန်လှည့်ကြည့်မရှိတော့မရှိတော့နှစ်ခါလုံးလုံးသူ့အရေးကြီးလေးတွေ့ပြီးတော့လှည့်ကြည့်တော့မတွေ့တော့ဘူးဆိုတော့ကွာအဲ့မှာပိုကြောက်သွားတာပိုကြောက်သွားတယ်ဆိုတော့ကားပေါ်မြလိုက်လာလားဗောအရန်ကြောက်တယ်ကြောက်တယ်ဆိုတော့ဟိုကကြက်ကြော်တွေစင်နာကောင်းပေးလိုက်တယ်ကြက်ကြော်တွေကလည်းပါလာတော့အဲ့တော့ကောင်းမှကြက်ကြော်တွေလည်းပါလာတယ်လို့စင်နာကောင်းမြလိုက်လာဖျားဆက်ရွတ်တော့အမှားတော့တမီးလို့ဘာဖြစ်တာလဲအယောက်မအခြေအနေကိုဆက်ပြောပြမယ်ပေါ့နော်ဆက်ပြောပြမယ်ဆိုပြီးအဲ့တူကလည်းဟိုဘက်ကလည်းတပုတ်တွေထိုင်ရွရင်းနဲ့အဲ့နဲ့အိမ်ပြရောက်သွားနောက်ပြီးအဲ့ကြက်ကြော်တို့ကြီးလည်းအဲ့မှာလမ်းမှာဖြစ်ချင်လို့ကိုလည်းအပေါ်မသိရတော့ဟိုကတော့စေတန်းနဲ့စားဖို့ဆိုကြက်ကြော်ထည့်ပေးလိုက်တာအဲ့နဲ့ယူရပါအဲ့မစားအဲ့စားဖို့ဆိုအဲ့ကြက်ကြော်တို့ကလည်းပါတော့တူကလည်းပျောက်သွားတော့အဲ့ဟာတော့အမှတ်တရပေါ့နော်အဲ့ဟာဘောမှာနှစ်ခါလောက်ပဲဟို6ခံမှုလေပေါ့နော်6ခံမှုဆိုတော့တော်တော်ကြောက်တယ်နှစ်ခါဆိုပေမဲ့လည်းလေဟုတ်အဲ့ဟာတော့အမှတ်တရပါပဲအမအဲ့တော့ယုံကြည်မှုရှိရရှိရဆိုတာအမဘလိုမျိုးကြုံမှုတာပေါ့နော်ဟိုအမတို့ဟိုကကိုရန်လောက်တော့ဆိုလို့ရှိရင်အမတို့ကြောင်းမှာအဲ့လိုမျိုးပေါ့နော်ကောင်းမလေးတယောက်ဆိုချူချပြီးတည်ရအဲ့လိုမျိုးဆိုရင်ရှိတကားခါကြောင့်ကိုကအဲ့ခန်းနဲ့တော့မစွန်နဲ့ဆော့လို့ရှိရင်တကားကြီးရလေဟိုကျွီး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 ဆိုကိုရီးယားကလေးဆိုမယုံတော့သူ့နာမည်ကိုလျှောက်ခေါ်တာပေါ့နော်ခေါ်လို့ရှိရင်အဲ့လိုဆရာမလည်းအဲ့လိုနာမည်မခေါ်နဲ့လို့ပြောမခေါ်နဲ့လို့ပြောကိုကခေါ်ခေါ်လို့ရှိရင်တကားကြီးရလေဘသူမှမရှိပဲနဲ့လေတကားကြီးကဖွင့်လိုက်ပိတ်လိုက်အဲ့လိုမျိုးတွေတော့ဟိုယုံကြည်ရဆိုတာဟိုကိုလည်းကြုံနဲ့ကြုံမှုတော့ယုံတယ်ရှိလဲရှိပါတယ်အဲ့ဒါတွေကမယုံလို့မရဘူးပေါ့နော်မြင်ရတာတွေမမြင်ရတာတွေအများကြီးရှိရဲ့ပေါ့ဟုတ်အဲ့ဒါစိတ်လည်းဝင်စားတယ်
ြည်လားဆိုယုံတော့ယုံကြည်ပါတယ်ယုံကြည်ပါတယ်ဆိုတာတချို့ကြတော့လဲဟိုကန်နိုင်လို့မြင်ရအောင်တချို့ကြလက်ပြာငယ်တယ်ပေါ့ကန်နိုင်လို့မြင်ရတာပေါ့နော်ကန်နိုင်လို့မြင်ရတယ်ဆိုတာအဓိကဖျားမရှိခိုးလို့ပေါ့လူကြီးတွေကကိုဟိုရှိတုန်းကလူကြီးတွေကကိုငငယ်တော့ဟဲ့တဲ့ဟိုတဲ့အချောက်မခံရဖျားရှိခိုးဖျားရှိခိုးတဲ့ချောက်မှာကိုဖျားရှိခိုးအောင်ပြောလာပုံငယ်တော့ဆိုလို့ရှိရင်အဲ့လိုတော့တစ်ခါကြာရှောက်တွေးမိရဲ့ပေါ့နော်ဒါပေမဲ့ဆိုင်ပါတယ်ဆိုင်တယ်ဆိုအဓိကအခုခက်မှာလည်းဟိုငါးပါးတိလာလုံပြီးတော့ဖျားတရားမြဲတဲ့လူတွေကစုပ်ခက်ပုံစံမျိုးဖြစ်နေတဲ့ခါကျပို့ပြီးတော့ဟိုဘလိုပဲဖြစ်ဖြစ်အသက်ရှင်နေလို့ရတယ်ပေါ့နော်ဆင်ញင်ညာနဲ့ဘာဆိုဖျားတရားလုပ်တယ်ဆိုရင်တုံတန်အောင်မကောင်းဆိုးဝါးအစားကိုနာအောင်မကတ်နိုင်ဘူးပေါ့နော်အဲ့ဒါပိုကောင်းတာဖျားတရားလည်းမြဲအတောက်စားလည်းမရှိဆိုရင်တော့ပိုကောင်းတာပေါ့အမကတော့ဟိုဖျားရှိခိုးကမရှိခိုးနဲ့ဆိုင်နေပေါ့နော်အဓိကဖျားတရားမြဲတဲ့လူကြတော့ဟိုဘယ်လိုပြောရမလဲဆိုတော့မကောင်းတဲ့မကောင်းဆိုးဝါးတွေဝိညာဉ်တွေကဝင်ကက်လို့မရဘူးအဲ့တော့အဲ့ကြောင့်မို့လို့လေဖះတရားလုတ်တဲ့လူဆိုရင်ပိုကံကောင်းတယ်လို့လူတွေကပြောကြတယ်ဆိုတော့အမကတော့အဲ့ဟာတော့သဘောကျပါဘူးဆိုတော့ကိုဖះတရားလဲမြဲတဲ့လူကြစိတ်လဲအေဂျင့်နယ်လေအဲ့ဒါကြတော့အေဂျင့်နယ်လူတွေဆိုတော့ဟိုဘယ်သူမှပဲတဲမှလည်းဝင်လို့မရဘူးပြီးတော့မူးပြီးလမ်းမှာရှောက်သွားနေကြတရေတွေမမြင်နိုင်တဲ့လူတွေကြပို့ပြီးတော့ဝင်ပြီးတော့ပူးကက်လို့လွယ်တာပေါ့နော်ဟုတ်မဖြစ်ဘူးလားဆိုတော့ဖြစ်တော့ဖြစ်ပဲဒါပေမဲ့အဲ့လောက်ထိတော့တတိမကောင်းနည်းနည်းကိုကသိရမလားတခုခုဆိုတာနည်းနည်းလေးဆိုတာလက်ပြီးအော်အော်နေရဆိုတော့မဖြစ်ဘူးမဖြစ်ဘူးဆိုတော့တော့သွားချင်ဒါပေမဲ့ကိုစိတ်နဲ့တော့မဖြစ်ဘူးပေါ့နော်အဲ့လိုငငယ်တော့မမက်ရဆိုကိုရကလောင်းမာနေရကလောင်းမာနေဆိုကလောင်းမာဘိုးတဲရှိရဘိုးတဲမှာတဘိုးတဲလို့ခွာပေါ့အဲ့မှာဘိုးမလင်မရအရန်သေးရ၆တယ်လို့ပြောတာအဖေကအဲ့တော့ဝင်နန်းဆိုတော့ဝင်ကြီးလာတဲ့အချိန်မှာဟိုဘယ်လိုပြောရမလဲဆိုတော့အဲ့လမ်းကြောင်းထဲပါသွားပါသွားတော့သူကအဲ့နာမှာအဲ့ဒါသူ့မနဲ့ကြောက်ကလေးမောဆိုချတာအောက်ရောက်နေအဖေကပြောပြတာပေါ့နော်အဲ့ဟာတော့အဲ့လိုကလောမှာနာမည်ကြီးပေါ့အခုတော့6သေးလားမ6သေးလားတောင်ကုန်းကြီးပေါ်မှာပေါ့နော်အဲ့ဒါတွေကတော့သူကအနေနဲ့ရရမှာပေါ့နော်ဒါသူ့ရဲ့တမိုင်းကြောင်လေးနဲ့သူ့ရဲ့ရာဇဝင်လေးကတော့ရှိရချို့ကြတော့အစွဲပေါ့နော်အစွဲကြောင့်ဟိုမကျွတ်တဲ့လူတွေအများကြီးရှိတာပေါ့နော်တကယ်တမ်းကိုလည်းအဲ့ဟာနဲ့ပတ်သက်ရင်တော့အရင်စိတ်ဝင်စားတယ်ကိုကကြောက်ကိုတရားတော့ကြောက်လန့်တာပေါ့နော်အကြီးကလန့်တာနဲ့ကြောက်တာတော့အတူတူပါပဲဒါပေမဲ့လည်းဟိုကြောက်တဲ့လူတွေဘာပြောရမလဲဆိုတော့အကြီးကတရားရဲ့ကြောက်ဖို့ကောင်းတာမဟုတ်ဘူးတရားကကိုယ်နှလုံးရအောင်ကိုကနှလုံးရောက်ရှိတော့နှလုံးရက်သွားနိုင်အောင်ခြောက်နိုင်တာပေါ့နော်အဲ့နှလုံးရအောင်ခြောက်တဲ့တရားဆိုတာလည်းမကြဘူးသေးပါဘူးဒါရုပ်ရှင်ထဲမှာပဲကိုကမြင်မှုတာဟိုအဲ့ဒါတော့ဘာပြောချင်လဲဆိုတော့အကြီးကတရားထက်လူတွေကပိုကြောက်ဖို့ကောင်းတယ်ပေါ့နော်လူတွေရဲ့စိတ်ဆိုတာကောက်နေလားကိုင်းနေလားမမြင်ရအောင်အဲ့တော့တရားထက်ပိုကြောက်ဖို့ကောင်းတဲ့လူတွေကိုသတိထားပါလို့ပြောချင်ပါတယ်တရားအဲ့လောက်ထိကြောက်ဖို့မကောင်းဘူးပေါ့နော်အဲ့ကြောင့်တရားထက်ပိုကြောက်ဖို့ကောင်းတဲ့လူတွေကိုပဲသတိထားပါလို့ပြောချင်ပါတယ်တဲ့စင်နေပါတဲ့နော်။ဘာပြောစရာရှိလဲဆိုရင်တော့ဘာမှပြောစရာမရှိဘူး။ခါကြရင်ကိုဖျားရှိကိုလည်းတရား6ချင်း6တာမြင်းချင်းမြင်နေရတာပဲဆိုတော့အဓိကတော့ဟိုကန်နဲ့လည်းဆိုင်တာပေါ့နော်။တရားလည်းသူထွက်လို့ရတယ်မထွက်လို့ရတဲ့အချိန်နဲ့လည်းဆိုင်နေတင်တာကတော့ကိုအများကြီးတဲချောင်းနဲ့ပတ်သက်တော့အများကြီးကမပြောတတ်ဘူးပေါ့နော်။မပြောတတ်ဘူးဆိုတာကိုကအဲ့ဟာနဲ့ပတ်သက်တဲ့ဟာကြတော့ဟိုကို6ခံရတဲ့အကြောင်းတော့ပဲသိရဆိုတော့ခါကြဟိုကတော့ဘယ်လိုပြောရမလဲဆိုတော့လူတွေကရမ်းခုနောက်ပိုင်းသိတာတွေရမ်းများတော့လေလူတွေကလည်းတေတဲ့လူတွေကလည်းရမ်းများမွေးတဲ့လူတွေကလည်းရမ်းများပြီးတော့တရဲဆိုတာတော့ခုခေတ်မှာနေစရာတော့နေရာမရှိတော့ပြာဖြစ်ဖြစ်သွားတော့ဆိုတော့သူတို့လည်း၆ဖို့လူကိုတော်တော်လိုက်ရှာမယ်တင်သူတို့လည်းနေစရာမရှိဘူးလေဘာလို့လူတွေကတရဲထက်ပိုကြောက်ဖို့ကောင်းနေတော့သူတို့လည်း၆မယ်ဆိုရင်ငါတို့ကကြောက်ဖို့ကောင်းတာလူလားငါတို့ကကြောက်ဖို့မကောင်းတဲ့လူလားဆိုတာတွေးပြီးတော့၆ရမယ်ဟာဆိုတော့တရဲကတော့ခုခေတ်မှာတိတ်ပြီးတော့ဟို၆တာလည်းတိတ်မကြဘူးတော့တိတ်မရှိတဲ့လောက်ရှာနေပါဘူးလို့ထင်ပါအမထင်တာနယ်ဘက်တွေပေါ့နော်အဓိကနယ်ဘက်တွေမှာပဲအဲပဲဆိုတာနယ်ဘက်တွေကြတော့လေအဲ့လိုကားမောက်တာတို့ဘာအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးဒါပေမဲ့နေပြီးတော့မာတော့ရှိရလို့ပြောကြတယ်နေပြီးတော့သွားတယ်လမ်းဘက်မှာပေါ့နော်အဲ့လိုမျိုးဟိုတလောဆိုရှိရဖြက်ဖြက်ပြေးရပါဆိုတော့ချိုးကြတော့အမြလို့ချင်တယ်ကွာကျွတ်ချင်တယ်အစိမ့်တယ်ဆိုကျွတ်ချင်တယ်ချိုးကြတော့လည်းကျွတ်လွတ်ချင်လို့ပြအများသားဖြင့်တရေတော်တော်များများကသူကလူတွေကိုအရေးအောင်ပြပြီးသူတို့ကျွတ်လွတ်ချင်လို့သူတို့အများတန်းလို့ချင်လို့ပေးတာများတယ်ကွာအများတယ်ဆိုတော့ဟိုအဲ့လောက်ပါပဲဒီမျိုးပေါ်မှာတော့ချောက်တာတိတ်မရှိဘူးဘာလို့သူတို့တောင်နေစရာမရှိအကုန်လုံးတိတ်ပြီးပြဖြစ်သွားဆိုတော့နေစရာလည်းမရှိဘူးဝိညာဉ်တော့ပဲရှားမှမသိဘူးဟုတ်